ပတ်မှုပေးတာကတော့ Uridu မှာဖြစ်ပါတယ်စံကိုကုညီပတ်မှုပေးတာကတော့ဆမ်ဆိုတိုင်းမှဖြစ်ပါတယ်ဟုတ်ပြီဗျာကဲပရိသတ်ကြီးခင်ဗျာမေကွန်းလေးတွေကိုဖြည့်ဆို့အသင့်ဖြစ်ပြီလားခင်ဗျာကဲဒီကဒီသားသူဝင်တွေလည်းမေးပါမယ်အလှဲကြသူများနေရာယူပေးပါဟုတ်ပြီဗျာကဲအော်ချက်ပြတဲ့ခလုတ်ကိုတေချာလေးထီအောင်နှိပ်ပါမိကုံဆုံးမှာအချက်ပြပါတတိနေထားမှာနေပြပါနည်းနည်းလေးခွာပြပါခင်ဗျာโอเคလာပြီဗျာပရိသတ်အများဆုံးဖြစ်ရဲ့ top answer computer ထဲမှာတိန်းတဲ့အခါမှာခုနှစ်ခုကိုတိန်းထားပါတယ်အဲ့တော့နံပါတ်1ကိုဖြည့်နိုင်တဲ့အဖွဲ့အရင်ဆုံးဥဆောင်မှာဖြစ်ပါတယ်ခင်ဗျာ3ကတော့မှားပါမယ်3ကမှားသွားမယ်ဆိုရင်တခြားဘွဲ့အခွင့်ရရသွားမယ်ကဲမေးပါပြီ single point question ဘဂံကလူတိများတဲ့တကူကြီးဖျားမဟာအန်တုကန်တာမဟာအန်တုကန်တာမဟာအန်တုကန်တာရှိပါလားဟမ်မဟာအန်တုကန်တာဘာပြင်ဦးလင်မလားမသိလားဟောလောက်ချလိုက်ရမယ်စိုးပြိမြင့်ဘုရားပါတာလားဟုတ်တယ်အဲ့ဒါဆိုပို့ပြီးတော့ရိုက်တင်တယ်ချိန်လုံးရေစိန်သားပြည့်ဒီနားမှာရှိပါလားပရိသတ်ကြီးရေဟောတခါတည်းပကံရောက်ပါမယ်ဆိုမှပကံသွားမှုတယ်မလားပကံမရဘူးပကံမရဘူးဟာလိုက်ပို့လိုက်ကြပါတကယ်ချင်းနေကဲနောက်တစ်ယောက်ပြောမယ်အာနန္ဒာအာနန္ဒာကဲအာနန္ဒာရှိပါလားဟုတ်ပြီဗျာအဲ့ဆိုရင်တော့ဒီဘက်ကဥဆောင်ပါမယ်နေရာယူပါโอเคကဲပကံကလူတိများတဲ့တကိုးကြီးဖျားရွှေစည်းကုန်ရွှေစည်းကုန်အဲကဲရွှေစည်းကုန်ဆိုရင်တော့ပရိသတ်ကြီးလည်းအတိအမှတ်ပြုမယ်ထင်ပါတယ်နံပါတ်1ဖြစ်နိုင်မလားပေါ့နော်ကဲဘေးနာလူသွားပြုတ်ပြရလားမရဘူးနော်ဟုတ်ပါဘူးကဲရွှေစည်းကုံဆိုရင်ကျွန်တော်ပရိသတ်ကြီးအယောက်တရားရဲ့အဖြစ်ကအာဆော့ပန်ဆာကဲဘုဘကအဓိကပကံကလူသိများတဲ့တကိုးကြီးဖျားတမယံကြီးတမယံကြီးอ๋อตําแหน่งจี้สิบ่ล่ะตะขาล้วยตัวไปแกนันทัทตุปะกันก็หลูติมาได้ตะโกจี้พะยะบูพะยะบูพะยะบูพะยะสิบ่ล่ะโอเคนาวเดียวฮันทูซันเลยปะกันก็หลูติมาได้ตะโกจี้พะยะเอเนกูอยากจี้ယောက်ကြီးကူပြောက်ကြီးရှိပါလားမရှိဘူးနဖာလဲသွားပြီဟိုဘက်ကတိုင်မင်းလို့ရပြီကဲပြီးပါမယ်စူးထက်လိုက်ပကံကလူတိများရဲ့တကိုးကြီးဖျားတပ်ပင်ကြီးဟမ်တပ်ပင်ကြီးဖျားဟုတ်ပြီတပ်ပင်ကြီးရှိပါလားသုံးကလဲသွားပြီခင်ဗျာကဲပြောအလိုတော်ပြည့်အလိုတော်ပြည့်နောက်တစ်ယောက်အလိုတော်ပြည့်ဖျားနောက်တစ်ယောက်အလိုတော်ပြည့်ပဲဟုတ်ပါโอเคကဲအဲ့တော့အခုလွတ်နေတဲ့နေရာတွေအများကြီးပါအဲ့တော့ဖြေနိုင်မယ်လို့တော့ထင်ပါတယ်အဖွဲ့တော့ကိုစားပြပြီးကပ်တင်ရမယ်ဖြေဆိုပေးပါပကံကလူသိများတဲ့တကူကြီးဖျားသူတို့လိုပဲအလိုတော်ပြည့်โอเคဗျာကဲပရိသတ်ကြီးလဲဒီမေကွန်းရဲ့အဖြေကိုလိုက်ဖြေနိုင်မယ်လို့ထင်ပါတယ်သူတို့ဒီဘက်ကနေဒီတစ်ခုလေးဖြေလိုက်တာ ਨੇ ကျွန်တော်တို့ဒီဘက်ကစူးစမ်းရတဲ့အဖွဲ့ကအမှတ်တွေယူသွားမှာပါနော်အလိုတော်ပြည့်ဖျားဆိုရင်တော့ကျွန်တော်တို့ပရိသတ်ကြီးအယောက်တရားရဲ့အဖြစ်ကဟုတ်ကဲ့ပါခင်ဗျာပြိတ္တအရောက်တရားမေးတဲ့အခါမှာလဲဖျားဖူတာဝါသနာပါတဲ့သူတွေကိုမေးတဲ့မေးခွန်းဖြစ်ပါတယ်ပြီးတော့လဲလူကြီးတွေကိုမေးတာလာဖြစ်ပါတယ်ခင်ဗျာနံပါတ်3ပြိတ္တအများဆုံးဘာဖြစ်ပါလဲတန်ကြီးတော်ဖျားနံပါတ်4ပြိတ္တအများဆုံးဘာဖြစ်ပါလဲလောကနန္ဒာတဲ့နံပါတ်5ပြိသက်ပါဖြစ်ပါလေတွေ့ကူကြီးဖျားတဲ့အချိန်ရရင်ပကံသွားပြီးလဲလိုက်ပါအောင်ပြိသက်ကြီးရဲ့နော်တကယ်ဟုတ်ပဲကုသိုလ်လေးရတယ်ပျော်လဲပျော်ပါတယ်ပြိသက်များခင်ဗျာကျွန်တော်တို့ရဲ့ဒီနေ့နောက်ထပ်အမှတ်တွေအများကြီးရအောင်ဆိုပြီးတော့ရမယ့်ကိုနှစ်နဲ့မြောက်တဲ့မေးခွန်းလေးကိုလည်းမေးမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီတစ်ခါကြာရင်
အာဟာတာတွေကိုမှစိတ်ဝင်စားတဲ့လူကြီးမင်းတွေကလေအာနေကျွန်တော်တကယ်လို့အခွေလေးထိုးကြည့်ပြီးတော့ဒါလေးတွေကိုဟာတာပျော်စရာလေးတွေလိုက်ပြီးတော့ခုံမင်းတဲ့သူတွေအတွက်ကိုမေကွန်လေးမေးတယ်ဆိုရင်တော့လွယ်ကူပါလိမ့်မယ်ခင်ဗျာကဲခဏလေးရန်အောင်ပြုပါဒီစစငိုကုနီပတ်မူပေးတာကတော့အိုရီဒူးမှဖြစ်ပါတယ်ဒီစစငိုကုနီပတ်မူပေးတာကတော့ဆမ်ဆိုရိုင်းမှဖြစ်ပါတယ်